နောက်ပြည်သူလူထုတွေအယူသီးတာဂျုံတွေ့ရပြီအဲ့ဒါအတော့ကျွန်တော်ဒီနိဗ္ဗာန်ရင်လမ်းထဲမဝင်ရဘူးဆိုရဲပြဿနာတချို့လမ်းတွေမှာနိဗ္ဗာန်ရင်မဝင်ရဆိုရဲဆိုင်းမှုရှိတယ်အဲ့တော့အဲ့လမ်းလူတွေကမသေးတော့ဘူးလားသေရင်ဘယ်လိုလုပ်အတူပါချတော့မလဲနောက်အိမ်ရှိရနေကားဖြတ်ရင်မကြိုက်ဘူးအိမ်ရှိမှာကားလာကိုရင်မကြိုက်ဘူးအဲ့လူတွေကိုကျွန်တော်ကမေးရှင်းတယ်ကောင်းပြီခင်ဗျားတို့ကဒီနိဗ္ဗာန်ရင်အိမ်ရှိရဖြတ်တာတော့မကြိုက်ဘူးခင်ဗျားတို့ခေါင်းပေါ်ကနေပြောနေ့စဉ်နေ့စဉ်အလောင်းတွေဖြတ်သွားတယ်အဲ့ဒါကြတော့ဘာပြောမလဲဆိုဘယ်မှာအလောင်းဖြတ်လဲတဲ့ဖြတ်တာပေါ့လို့ပြည်ပမှာဆုံးတဲ့မြန်မာလူမျိုးတွေရဲ့အလောင်းတွေနေ့စဉ်လို့လို့လေရင်နေနဲ့တည်လာတာလေရင်နေကကိုယ်ခေါင်းပေါ်ကဖြတ်တယ်အဲ့နိဗ္ဗာန်ရင်မောင်းလာတဲ့လူကိုကြတော့လက်သီးနဲ့အထိုးခံရတာရှိတယ်ကတော်ဘဲမထိုးဘဲနဲ့လမ်းထဲဝင်လို့တဲ့အဲ့လေရင်နေကြတော့ခင်ဗျားတို့ဘာလုပ်လို့ရလဲကွာနဲ့လည်းပြစ်လို့မရခဲနဲ့လည်းပြစ်လို့မရအော်ဒီအားတွေကိုကြတော့နေ့စဉ်လို့လို့ရန်ကုန်လေစိတ်မှာအမြဲတမ်းပွားပွားပြီးဒီလောင်းကြီးသွားသွားတည်ပြီးနေရတာ။နောက်ရှိသေးတယ်။ဒီဆုံးသွားတဲ့လူရဲ့အလောင်းကိုကားပေါ်တင်ကားထွက်ခိုင်းနေကြရေဟိုးခွဲတယ်၊ကွမ်းဆိုခွဲချာ။အာမြေဦးစားဆင်လို့ခြေလုံးကွဲတဲ့လူကကွဲ။အာဘာဖြစ်လို့ရေဟိုးခွဲတာလဲဆိုဟာဆုံးသွားတဲ့လူနဲ့ကျုပ်တို့ကဦးစားကွဲသွားပြီလေ။အဲ့တော့ဦးခွဲတာလေ။ဦးစားကွဲတာနဲ့ဦးခွဲတာနဲ့ဘာဆိုင်လို့လဲ။ဒါဖြစ်ရင်ပုတ်တန်ရောက်တယ်ဆိုရင်ဘာဖြစ်လို့အခေါင်းကြီးကပန်းလေးတစ်ပွင့်ပြန်ယူရလဲဆိုတာဝိညာဉ်ပြန်ခေါ်တာလေ။အခုနာပဲဦးစားခွဲတယ်ပြောတယ်ဝိညာဉ်ကပြန်ခေါ်သေးတယ်။အဘာကြောင့်စုဘာမှမပြောကြဘူး။နောက်ရှိသေးတယ်။ကျွန်တော်ရှစ်မိုင်မီပွိုင်းရှစ်မိုင်မီပွိုင်းရောက်တဲ့ဆိုရင်ကျွန်တော်တို့ဒီလဲတဲ့ဘက်ကနေပြောရေဝေးသုတ်တန်သွားမယ်ဆိုရင်ရှစ်မိုင်မီပွိုင်းကျရင်ညာဘက်ချိုးတယ်ညဝတိယုံဘက်ကနေပြောမြောက်ကလာကုန်းသားကနေပြောရေဝေးသုတ်တန်အောင်သွားတယ်။ဒါသမယိုးကြသွားရသွားဆို။အဲ့ဒါကိုရှစ်မိုင်မီပွိုင်းနေပြောညဝတိယုံရှင်ယုံအကြည့်နိဗ္ဗာန်ရင်မဖြတ်ဘူးဆိုရင်အမိထွက်ဘာဖြစ်လို့လဲဆိုအဲ့မှာ VIP တွေနေလို့တဲ့အဲ့တော့ VIP တွေမသေးတော့ဘူးလားကြော်မေးခြင်းနဲ့အဲ့အမိတ်ထွက်လာပြီးနှစ်လားလောက်ကြာတော့ကျွန်တော်ရှိကိုဘုံမူကြီးရောက်လာဦးကျော်သူကျွန်တော်တို့အကူအညီပေးပါတယ်ဘာအကူအညီပေးရမလဲဆိုအဲ့ VIP ဝင်ကဘုံမူချုပ်တယောက်ရဲ့သမီးဆုံးသွားလို့တဲ့သူ့အလောင်းအသေးပြီးတချို့ပေးပါတယ်အာကျွန်တော်မမောင်းရဲဘူးလို့နော်အရင်တော့လည်းစက်တင်ဘာလုံးကလည်းစွန့်ကတ်လို့ဖန်ခံရတယ်အခုနိဗ္ဗာန်ရင်မောင်းလို့အဖန်ခံရင်မဖြစ်တော့အကြောင်းမပေါင်းရစီအဒါဆိုကျွန်တော်ဘယ်လိုလုပ်မလဲဘယ်လိုလုပ်ရမလဲလို့ခင်ဗျားတို့ကအာနာရှိတာပဲလို့ရဟတ်ရင်နဲ့ပယ်ပြီးတော့တကြိုလိုက်ရင်ပို့ပြီးတော့အဆင့်မြင့်မြင့်တကြိုလာတာပေါ့လို့အဲ့တော့ဘုံမူကြီးကဟာမဖြစ်သေးပါဘူးရဲ့မဖြစ်သေးဘူးဆိုရင်ခင်ဗျားတို့အဲ့အမေရုပ်သိမ်းပြီးဆိုတော့ရုပ်သိမ်းလိုက်တယ်ရုပ်သိမ်းတဲ့အတွက်ကျွန်တော်အဲ့လောင်းသွားတဲ့တကြိုပြီးခဲ့အခုအဲ့အမေကပြန်ထွက်လာပြန်အဲ့တော့အမေနေအာနာဆိုတော့နေတစ်မျိုးညတစ်မျိုးအမျိုးမျိုးနောက်ရှိတယ်ကျွန်တော်တို့ဆုံးသွားတဲ့လူကိုပါကြီးဦးလေးလောက်တဲ့သူတွေမဆုံးခင်တုန်းကကျတော့မြည်လောက်တဲ့သူကဟာပါကြီးမုတ်ွယ်ပေးပါဦးလေးရုပ်ရှင်လိုက်ပြပါဆုံးသွားတော့ခလေးလောက်တဲ့သူကဒီအလောင်းသွားကြိုင်နေဆိုဟဲ့မသားကြီးကိုမကြိုင်နဲ့ဒီလိုဖြစ်တော့အဲ့တော့မသားမကြိုင်နဲ့လို့ပြောတဲ့လူတွေလူမသားမကြိုင်နဲ့လို့ပြောတဲ့လူတွေကျွန်တော်မေးချင်တယ်ဘာဖြစ်လို့ခင်ဗျားကလူမသားကြတော့မကြိုင်ခိုင်းတာလဲတိရစ္ဆာန်မသားလေးချက်တူငါတို့ကြတော့ခုတ်ချက်ချက်ပြုတ်ပြီးတပြဲနှပြဲပါဇက်တဲ့ချက်တိရစ္ဆာန်မသားကြတော့ပါဇက်တဲ့ချက်တယ်လူမသားကြတော့မကင်နဲ့တယ်အဲ့တော့ဒါလေးလည်းစဉ်းစားဖို့ကောင်းပြီနောက်ဆုံးသွားတဲ့လူရဲ့ပစိုးတို့စောင်းတို့ဒါလေးကိုလည်းဘုံကြောင်းလှူတယ်ခန်းစည်းစားတွေချုပ်ပြီးတော့ဘာလို့လှူတာဆိုအိမ်မှာထားရင်ခိုက်မှာဆိုလို့ခိုက်မှာဆိုလို့ဆိုဆုံးသွားတဲ့လူရဲ့လက်စွပ်တို့ဆွဲကြိုးတို့ခိုက်မှာဆိုလို့ဆိုပြီးဘုံကြီးမလှူဘူးလားဆိုတော့အာဒါတော့မလှူနိုင်ဘူးပြဘလောက်တရားကြဖို့ကောင်းတယ်